ဒီနေ့ဖြောပြီးအစီခဏမှာတော့ဆွေမန်းတပင်ဖြောပြီးခဏမလားမှန်ပါဩခါးခါးဆိုလို့ချင်းနှစ်ပါးသွားတို့ဘာလို့ဆိုညီကိုကြီးအကုန်လုံးပြန်ပြန်ဆိုင်ဆိုင်ကကြတယ်ဟုတ်ပြီအခုတော့တမှုထူးကြတာကိုဝင်းဘိုးရဲ့ခေလေးခေနှစ်ပါးလေဗျာဩအားပါလေဗျာဖြောပြီးကျင်းလို့ဒီလိုလားဟုတ်ကဲ့ဗျာဆေးအသက်ရှင်နေလို့မန်းတော်ရဲ့ခုသားလိုပဲမှန်ပါမန်းတပင်ကိုကြည့်ရှုရရင်ဖြင့်ဟာရရှင်နေလို့
ခေဖြောပြေကမှာဖြစ်ဟုတ်ကဲ့ပထမခေဒုတိယခေတတိယခေသတုဌခေမှန်ပါဒီလိုလာဗျာဟုတ်ကဲ့အေးတော်တော်လေးပဲနှစ်ပတ်အစတော့မြေဝိုင်းကားတဲ့ဗျာဟုတ်လားဗျာအေးခုဖြောပြေနေစမှာတော့ဇတ်စရာကိုဝင်းဘူးရဲ့မြေဝိုင်းခေလာပြုအော်မြေဝိုင်းခေကိုပြန်လဲပေါ်ကျူးစားရဲ့ပေါ့မှန်ပါဗျာအော်ဆင်ကုန်းမလေးတို့ဆင်းနေမောင်တို့ခေကိုဗျာဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီခေကမြေဝိုင်းက